နောက်ပိုင်းသူတို့ရဲ့မျှော်လင့်ချက်လောဘဟာတသီကြီးအဲ့ဒီတိုင်းပြည်ကလူကြီးတွေမှာနော်မှန်ပါဗျာသူတို့ရဲ့လောဘကအထင်ရှားဆုံးပြောရမယ်ဆိုရင်ဒီပစ္စည်းပေးပြီးတော့ဒီတိုင်းပြည်ကအကောင်နေငါ့ကပိုက်ထဲအကုန်ရောက်စေသတည်းဆိုတဲ့ငါလူပြစ်စေခြင်းနဲ့လောဘမှန်ပါဗျာငါအသင်းအပင်ငါအဖွဲ့အစည်းတွေကမထွက်စေခြင်းဘူးဆိုတဲ့စီယုံသိမ့်သွင်းတဲ့လောဘနဲ့ပေးတာမှန်ပါဗျာသူတို့စီယုံတဲ့အတိုင်းဒီကမလိုက်ဘူးပေးတာတော့ယူလိုက်တယ်ပြီးတော့ခက်ခွာခွာလေးနေလိုက်ကြပြီဆိုတော့လာပြီဒေါသတွေနဲ့ညှင်းဆဲတော့မယ်မမဟိုဘက်ကနှောက်ရှက်ဒီဘက်ကနှောက်ရှက်လုတ်ကုန်ကြပြီမဟုတ်လားလုတ်ကုန်ကြပါဗျာအေးဒီတော့ပရိစ္ဆာကလက္ခဏံဒါနစွန့်လွတ်တယ်ဆိုတဲ့လက္ခဏာကိုဖော်ဆောင်သောဒါနသည်ကိုယ်အတွက်မျှော်လင့်ချက်ဘာမှမပါရမမကိုယ်အတွက်မျှော်လင့်ချက်မပါနဲ့ပစ္စည်းပေါ်မှာလည်းပဲလောဘနဲ့ညှိပြီးတော့ပါမသွားစေနဲ့လောဘကိုပါစွန့်ပစ်လိုက်ကိုယ်အတွက်ကိုကျူးမျောလင့်ချက်ကိုပါစွန့်ပြလိုက်ပရိစ္ဆာကသဘောမှန်ပါခင်ဗျာဟုတ်ပြီနော်မှန်ပါလောဘနဲ့ညှိတွဲခြင်းမိစ္ဆရိယနဲ့ညှိတွဲခြင်းတွေကိုစွန့်နိုင်ရမယ်ကိုယ်အကျိုးမျောကိုပြီးတော့ပေးတယ်ဆိုတဲ့သဘောတည်းမဟုတ်ပဲနဲ့သူ့အကျိုးကိုမျောပြီးတော့သူ့ကိုပေးတယ်အဲ့ဒါမှပရိစ္ဆာကသဘောကိုသက်ဆောင်တဲ့မௌဒ္ဒစာကလွတ်လွတ်လပ်လပ်စွန့်ကြည့်တယ်ဆိုတာဒီသဘောကိုပြောတာနမဘုရားဒါကြောင့်ဒါနဒါနကောင်းမှုသည်ပရိစ္ဆာကလက္ခဏံပစ္စည်းကိုလည်းစွန့်နေပစ္စည်းပေါ်မှာညှိနေတဲ့လောဘနဲ့မိစ္ဆရိယကိုလည်းစွန့်နေဟောတစ်ဖက်ကကိုယ်ကိုတုတ်ပြန်လမ်းမဲ့ကျေးဇူးတွေကိုလည်းပဲစွန့်နေအကုန်စွန့်နမဘုရားအဲ့ဒါမှပရိစ္ဆာကလက္ခဏံစွန့်လွတ်တယ်ဆိုတဲ့သဘောကိုသက်ဆောင်တော့မင်္ဂလံမင်္ဂလာဒိဋ္ဌိဒါနဒါနမျိုးပါပဲရဲ့လို့ဩဇတိမௌချာကိန့်သည်သို့သင်ပါပြီတော့သတိအာဟာဟာဟာဘုရားငါကတကြပေးသူစီကနှစ်ကြပြန်လာစေရမယ်ဆိုတဲ့မျောလင်းချက်နဲ့ပေးရင်မင်္ဂလာဒါနတဲ့မပါဘူးလောကဝိပယဒါနလောကလူမှုကြီးအရာပေးကမ်းနေကြတာပဲအဲ့ဒါကတော့မှန်ပါလူမှုရေးအနေနဲ့လည်းပေးပေါ့ဗျာသာသမီဇနီးခင်မွန်ကအသင်္ဃဟာတွေပြောထားတာပဲဒါပေးပေါ့နော်မှန်ပါဗျာမိဘနှစ်ပါးကသာသမီပေးတာခင်မွန်တွေကကြီးတွေကဒကမကြီးတွေပေးတာဒါပေးပေါ့အဲ့လိုပေးတော့ဘုန်းကြီးတို့ပရိသတ်အသင်္ဃဟာချီးမြှောက်တဲ့အနေနဲ့ပေးတာဒါနင်းစာမင်္ဂလာတဲ့တော့အပြည့်အဝပါလိမ့်မယ်မဟုတ်ဘူးဘယ်နဲ့သားတွေသမီးတွေဇနီးတွေပေးကမ်းနေတာဟာသူတို့စိတ်ထဲမျောလင့်ချက်တွေများကြီးမှန်ပါမသားလေးတွေဒီလိုပေးတာတနေ့ကျငါတို့ပြန်လှုပ်ကျွေးလိမ့်မယ်မျောလင်းချက်ရှိတယ်နော်ရှိနေပါဗျာငါဇနီးဒီလိုပေးထားရင်ဩငါကြီးကြီးပြူပြူပြုစုလိမ့်မယ်ဟဲ့မျောလင်းချက်ကရှိပြီလားရှိဘူးလားရှိနေပါဗျာဟုတ်ပါပဲအဲ့ဒီတော့ဘယ်နဲ့ဒါနင်းစာမင်္ဂလာပရိစ္ဆာကလက္ခဏာကိုဖော်ဆောင်တဲ့ဒါနင်းစာမင်္ဂလာမဖြစ်တော့မှန်ပါသင်္ဃဟတရားအနေနဲ့လူဝတ်တရားတော့ကြည်သွားတယ်သင်္ဃဟတရားအနေနဲ့လူဝတ်တရားတော့ကြည်ပါရဲ့ဒါနင်းစာမင်္ဂလာတဲ့တော့မပါတော့သူ့နေနဲ့သူဒါသူ့ဟာသူနေပါစေနော်မှန်ပါဗျာယခုပြောပြီးတာစေတနာဒါနမှာ1အလူခံနဲ့အလူပစ္စည်းသည်အကြောင်းရင်း2ဒီအလူပစ္စည်းနဲ့အလူခံကြောင့်ပေါ်လာတဲ့ဒီစေတနာမှာစွန့်လွတ်တယ်ဆိုတဲ့လက္ခဏာရှိတယ်ဟုတ်ပါလားမှန်ပါဗျာစွန့်လွတ်တယ်ဆိုတဲ့လက္ခဏာရှိသောစေတနာဘုရားတို့ပရိသတ်ရဲ့နှလုံးသားထဲမှာဖြန့်ကနေဝင်ပြီလဲဆိုရော့စိတ်ထဲအကာလုတိယပိစုပဌာနံပေါ်လာတဲ့အကျိုးလေးအကာလုတိယပိစုပဌာနံစိတ်ထဲမှာမနှောက်ပါဘူးဆိုတဲ့အမှုအရာတွေထင်ရှားပေါ်ပေါက်လာတယ်ပြေးပြီးတော့စိတ်ထဲမနှောက်ဘူးရယခုတည်းကပြောပြထားခဲ့တယ်စွန့်လွတ်ခြင်းလောဘနဲ့မစ္စရာကိုစွန့်လွတ်ခြင်းပစ္စည်းကိုစွန့်လွတ်ခြင်းအဲ့ဒီပစ္စည်းနဲ့လောဘမစ္စရာတို့ပြတ်အောင်စွန့်လိုက်တယ်ဆိုတော့စွန့်လွတ်ခြင်းဖြင့်စွန့်ပြီဆိုတော့အလူရှင်တို့ရဲ့နှလုံးသားထဲမှာလေနောက်ကြည့်နေတဲ့သဘောတွေဘယ်တော့မှမလာဘူးမှန်ပါအဲ့ဒီလိုမှမဟုတ်ရင်တော့အဲ့ဒါပြေးပြီးတော့အဲ့ဒါစိတ်ထဲနောက်ကျရင်မှာပဲမမအာကလုတိယပိစုပဒနာပြီးပြီးဒီမှနောက်စိတ်ထဲမှာနောက်ကျတယ်ဆိုတဲ့သဘောတည်းမ
Now jure so, man now jure ane ne, tu ye se ye se ma ten sha la le me. A kalu diya bisu patan ne, man now de the body si de te ne. Loba wen lo, now de dhoda wen lo, now de misi ya wen lo, now de. Ma bijin bijin bija lo si nye de. Nam yo, don't do bido ni de de ja si nye de. Yudwa de bogu ye bo ma maji na lo si nye de, si de now jan ye ta. Mama, yeah. Dana mam yao hu. Erilu loba doda misi ya doja. Now de the body go, disire na ka, shimbya lai bi, so da si de chi mu doa bula. Chi doa ba, yeah. Mie de ka, yiri ka bido, ogli de te. Ka vang yi ji zi go, dui bido. Dazen na se, dong li zi lao, te lai ye, aneri akong tan bido. Ago long yi de o long ha, ji bido, mang mien na bian gai do, pshit wa. Kawan ye ji se tuwe te lai de, ye di ane thang biro ji doa de sura lo. Parisa ka lekhana gu pho saung de, sirana na lungta de ma, piang ane wen la de achi. Ki li ta ako lo ane thang biro se ha ji biro shen la de. Mama phea. Bi si le kong de ye, se ma le ji biro shun biro chan ya me. Mama phea. Menga la thay de dana ka dilu la de. Mengala madai de dana gado ngabia bebia bia sebia bebia bia segu ni jangita, dulu no? Mama ya. Dahyo agalu dia bisu batanam si de ma manauju de the body si ese ma tensya lare lekana rada bisu batam batan lije biaya ma dongje biwa bi deceja deceja barelon soyem. Adenga akudala dhamma vidhandana radham Adenga nikayu nido akudala dhamma akudu dayarvigo vidhandana radham Pshesi bhyate sore kaisa shi Disirana dhana ka bhagu saunyatale Sirana dhana di bhe kaisa gu saunyatwadale soye Sirana liga nalungdare ma aluklu dwara Sirenaga nalung dah re ma alung alung dua re. Mama. Balung dua dale soye. Ni kade aku dori go pesi pelai desure kaisa go sirenaga alung dua ra. Mama ya. Eh dah jom di sirenam yugu muiya me. Mama. Tiada boi do beri damya biya re ne yuya ra biya kau. Biya ra kau ma. Biya ra kau ne. Mama. Sehi ma ni kade re. Aku tu anje aje dego, di sini na dana ka, pesi balai de adu aja, boiro balai daya se esenha, jibiro ejanya de, ayam beya raga, chanda de, yuya raga, chanda bu, mama, no, puni dulu yuwa uya, zaga inja tangari agung be balai cap, dah tu jauh jiru ba, balu dulu, mama, mama beya ba, mana, si dah agung be bi, dah macam chanda lah. Mabibay ne yuvo ji senza ne ye no era senye vidha matha. Mama, yeah. Jibala di phong yin gu yu jen lo ho ni lo senye lai ta. Nga da un liya nga zhe shibba to lukan boku ri dwe san di ya jen ne gu dwe to mbabu di tema. Mama. Nga da un liya nga zhe ne shibba to jau mao chau ya te se nga jau. Yahan dham ni tu do di la shen nga da un liya jau miya to boku ru adwe. Swansan do dwe yung de se ne egli di bi dwa ao ya jen de so bi do ho la ya da kama yu biu ne te ku lo ho da gu na ga de ka ji chau de ten bong te ya ne balau so ba le ha ten bong te ya ne balau da pe gwa gong no okra do do yi mu do ko si ba se yin ma le ten ma pe da bu do la bi o di bong ji ga le mei dwa ya da e ten bong te ya jo mya si de Kamayu nyunega swansan dogu yabu yang adwe Poyiru salu zintau luji miya Adhima luji miya ne Poyiru dure digani saungyue nijaya ra haji zang Palau miya Babi manja ula Bimama ya Bimama ya Bimama ya Dobi ita pene bimama ula Bimama ya Bimama ula biore Duru ledi jimri ne uta pya pya ne Bimama lu bobya Bula ji yeso biru hala jimri ne bu Ibu juga lewat, dan ini lama dah. Lebih lama dah tu. Adang aku lejar, tapi masih do. Adang lejar, nehwa. Mana bingat dua lejar, apa mana bingat lelaki kalau kuat. Mama.
ကဲဒီတော့ဆိုလိုတဲ့အဓိပ္ပာယ်သဘောပေါက်ပါစေဗျာရကျင်တယ်ဆိုရင်ကောင်းသောနည်းနဲ့သာသနာတော်အတွက်ရကျင်တာတောင်းမှကိုပင်ပန်းခံပြီးတော့တော်တော်အလုပ်လုပ်ရတယ်နော်မှန်ပါဗျာကိုပင်ပန်းခံပြီးတော့အလုပ်လုပ်ရတယ်စိတ်သေးတော့မပင်ပန်းပါဘူးတကားထွန်းကြော်ရမှန်ပါဗျာလူအနေနဲ့ဆိုလို့ရှိရင်တော့ဒါဟာဒီရုပ်တရားဒီလောက်နှိမ့်ဆက်ဒီလောက်ခိုင်းရင်ပင်ပန်းတာပေါ့မှန်ပါဗျာစိတ်အနေနဲ့တော့9400ကျော်မြရှိတဲ့အလူကံပုဂ္ဂိုလ်များအတွေ့ဟဲ့ဆိုတော့စိတ်ထဲမှာဖြစ်ရင်ဘုန်းကြီးကပြောထားပြီအကာလုတိယသဘောမနှောက်ကျတဲ့သဘောလေးတွေနဲ့နှောက်ကျတဲ့အကုသိုလ်တွေကိုယခုလိုဓမ္မဒါနတရားအလှကြီးပေးမယ်ဆိုတဲ့စေတနာနဲ့ဖွဲ့ပလိုက်တာစိတ်ထဲနှောက်ကျတယ်စိတ်ညစ်တယ်ပင်ပန်းတယ်ဆိုတဲ့သဘောတွေကြံတော့ဘူးတကားထွန်းချက်မှန်ပါရှိတော့ကြံတော့မှန်ပါဒီတော့ရခြင်းတယ်ဆိုတာကတစ်မျိုးပေးခြင်းတယ်ဆိုတာကတစ်မျိုးရခြင်းလို့ကြိုးစားရတာကစိတ်မပင်ပန်းမှုထားလူပင်ပန်းတာတော့သိကြမှန်ပါပေးခြင်းတယ်ဆိုတဲ့ပုဂ္ဂိုလ်အနေနဲ့ကြတော့ပေးခြင်းပြီဆိုတဲ့စေတနာသာဖြစ်နေခြင်းလူလည်းမပန်းဘူးစိတ်လည်းမပန်းဘူးမှန်ပါဗျာဒီတော့ဘုန်းကြီးတို့ပရိသတ်နားလည်ကြရမှာကရခြင်းတယ်ဆိုတာကတရားကိုကကောက်လိုက်ရင်လောဘခေါင်းဆောင်မမပေးခြင်းတယ်ဆိုတာကိုတရားကိုကောက်လိုက်တဲ့အခါကျတော့အလောဘဥဆောင်တယ်မမလောဘကအကုသို့အလောဘကကုသို့မမရရင်ယူခြင်းရဲ့ဆိုတဲ့လောဘကြီးနဲ့ဆောင်ရွက်နေရင်ပင်ပန်းပြီသာမှမမဗျာပေးခြင်းတယ်ပေးခြင်းတယ်ဆိုတဲ့အလောဘနဲ့ဆောင်ရွက်တဲ့ပုဂ္ဂိုလ်တွေကဝမ်းသာလို့ချမ်းသာလို့မပန်းဘူးကဲဒီလိုဆိုရင်တဆင့်တဲ့စဉ်းစားလိုက်တော့လောဘသည်ဒုက္ခရဲ့အကြောင်းရင်းမှန်ပါဗျာအလောဘသည်ဒုက္ခရဲ့အကြောင်းရင်းလောဘနဲ့ယူရင်လို့ကြိုးစားနေကြတဲ့ပုဂ္ဂိုလ်ဒီဒုက္ခဖြစ်အောင်လုပ်နေကြတာမှန်ပါဗျာအလောဘနဲ့ပေးဖို့ကြိုးစားနေကြတဲ့ပုဂ္ဂိုလ်တွေကဒုက္ခအတွက်လှုပ်ဆောင်နေကြတာလို့နားလည်လိုက်ရင်ဒါနဆိုတဲ့နေရာမှာစေရဏနဲ့အလောဘတွဲမိပြီလေဆိုရောဒုက္ခရဲ့အကြောင်းဟာမလုံလောက်ဘူးလားလုံလောက်သွားပါဗျာအကုသလအာသင်္ကအကုသလဝိဒံသနရတံဤစေတနာသည်ပစ္စည်းနဲ့ပုဂ္ဂိုလ်တို့ရဲ့အပေါ်မှာလောဘနဲ့ညှိမစ္စရိယနဲ့ညှိဒေါသနဲ့ညှိကနေတယ်ဆိုရင်ညှိကတတ်တဲ့အကုသိုလ်တရားတွေကိုဖြည့်စည်ပြစ်လိုက်တယ်ဆိုတဲ့ကိစ္စကိုဆောင်ရွက်ပါ၏စေတနာကဆောင်ရွက်သွားတဲ့ကိစ္စကလေးမှန်ပါလေးခုစီစဉ်ပြီးတော့မှတ်လိုက်ကြပါတော့ဟောဒီဒါနစေတနာသည်တအလူကံနဲ့အလူပြည့်စည်ကြောင့်ဖြစ်တာနှစ်ဖြစ်ပေါ်လာတဲ့စေတနာသည်ပြည့်စည်ကိုလည်းစွန့်လွတ်လိုက်တယ်ပြည့်စည်ပေါ်မှာညှိကနေတဲ့လောဘမစ္စရိယတွေအလူကံပုဂ္ဂိုလ်တွေရဲ့အပေါ်မှာညှိနေတဲ့ဒေါသတရားတွေကိုစွန့်လွှတ်တယ်ဆိုတဲ့လက္ခဏာရှိ၏။သောစိတ်ထဲမှာလောဘဒေါသမစ္စရိယဆိုတဲ့နှောက်ကျတဲ့သဘောတွေကိုဖယ်ရှားပစ်လိုက်တဲ့အတွက်ကြောင့်ကြည်လင်တဲ့စိတ်အစဉ်ဖြင့်သူ့တန်တန်ထင်ရှားလာတယ်အကျိုးအရာကမှန်ပါကြည်လင်လို့ဝမ်းသာနေတဲ့သဘောလေးထင်ရှားလာတာဒါနရဲ့အကျိုးဒီဒါနစေရနာဆောင်ရွက်တဲ့ကိစ္စအလွန်တရာဆိုးဝါးယုံမာတဲ့အကုသို့အညစ်အကြေးတွေကိုစိတ်အစဉ်ကထုတ်ပယ်ပစ်လိုက်တယ်ဆိုတဲ့ကိစ္စကိုဆောင်ရွက်ပါတယ်မစ္စရိယနဲ့လောဘကိုထုတ်ပစ်လိုက်တာသိကြမှန်ပါခင်ဗျာမစ္စရိယနဲ့လောဘကိုစေရနာကထုတ်ပစ်လိုက်တယ်နော်ထုတ်ပလိုက်ပါဗျာယူသွားတဲ့လူတွေအပေါ်မကြည်နပ်ဘူးဆိုတဲ့ဒေါသကိုလည်းပဲထုတ်ပလိုက်ပါထုတ်ပလိုက်တယ်အဲ့ဒီလိုဆိုးဝါးယုံမာတဲ့အကုသို့အညစ်အကြေးတွေကိုထုတ်ပစ်တယ်ဆိုတာဟာဒီစေရနာဒါနရဲ့တတ္တိမှန်ပါဗျာဒါနများဒီလိုနားလည်ရင်ဘလောက်ပြုခြင်းစရာကောင်းမှန်ပါနော်ကဲကုသို့ရတယ်ဆိုတာနောက်ဘဝမှာရတာလားအခုရတာကိုရတာပါဗျာကိုလောလောဆယ်စိတ်ထဲအကုသို့အညစ်အကြေးတွေရှင်ဝမ်းသာကြည်နူးခြင်းနဲ့ပြည့်စုံနေတာဟာအဲ့ဒါကုသို့ပဲမှန်ပါဗျာကိုကုစီတီပါပတိမီတလယံနိကံမိနိဝိဒံသင်္တိတိကုသလကုစီတီဆက်စုပ်ဖွယ်ရာကောင်းလှစွာကုန်သောပါပတမေယုံမာတဲ့အဲ့ဒီလောဘဒေါသမစ္စရိယတရားတွေကိုတလယံဒီကံမိနိဝိဒံသင်္တိဖြည့်ဆည်းတတ်လေကုန်၏
ဒါသမာတို့ကြောင့်ကုသလာကုသိုလ်လို့ခေါ်တယ်ကုသိုလ်ဆိုတာယုံမာတဲ့လောဘဒေါသမစ္စရိယတွေကိုဖြည့်ဆည်းပြည့်တဲ့သဘောတည်ကုသိုလ်ဘုရားတို့ပရိသတ်ကုသိုလ်ကိုနားလည်မလားနားလည်ကြပါဗျာတခါထွန်းကြောင့်ဗျာကုသိုလ်ကိုနားလည်မလားမှန်ပါနားလည်ပါစိတ်ထဲယုံမာတဲ့အကုသိုလ်အညစ်အကြေးတွေကိုဖြည့်ဆည်းပြည့်ထားသည်ကုသိုလ်ခေါ်တယ်မှန်ပါဗျာကုသိုလ်ရကုသိုလ်ရဘယ်လိုရလဲသိပါစေသေးပြီနတ်ပြည်ရောက်တာမှကုသိုလ်ရတယ်ထင်မနေနဲ့မှန်ပါဗျာအဲ့ဒါကဟိုနောက်ပိုင်းအဖျားအနာကလာတဲ့အကျိုးလေးတွေအဲ့ဒါကတကယ်အရင်အမြစ်ကရတဲ့အကျိုးကဟောဒီယုံမာတဲ့စိတ်ဆိုးတွေစေရနာဆိုးတွေကိုနှလုံးသားထဲမှာမရှိအောင်ဖယ်ထုတ်ပလိုက်တာဒီကုသိုလ်ရဲ့သဘောမှန်ပါကံကုထိုင်နေရင်းနဲ့တို့ပိသာကုသိုလ်မရောက်လားရနေပါဗျာလောဘဒေါသမိစ္ဆာအညစ်အကြေးတွေကိုစွမ်းစံတော့အိတ်ကလေးတွေကိုလှူတယ်လှူတယ်ဆိုတဲ့တို့ကမ္မယွမြို့နယ်ကအမျိုးသားအမျိုးသမီးတွေနှလုံးသားထဲမှာစေရနာပေါ်ပြီဆိုတဲ့အချိန်ကစလောဘရှိသေးလားမရှိတော့ပါဗျာစကိုင်းကဘုန်းကြီးတွေယူသွားမကြေနပ်ဘူးဒေါသရှိသေးလားမရှိပါဗျာတို့ဆံလေးတွေမပေးဘူးဖွက်ထားမယ်မစ္စရိယရှိသေးလားမရှိပါဗျာမယ်ဆံဒီဖွက်ထားတယ်မစ္စရိယမရှိဘူးသာပြောတယ်တင်းတရားတယ်ဖွက်မထားဘူးဆိုရင်တင်းထောင်းကိုကြော်သွားဖို့ကောင်းမှန်ပါနော်ဥတော်ကမာရွတ်မြွတ်တယ်လုံးဆံရဆံလုံးသိန်းတော့တင်းတရားဆိုတော့အမေတို့တခုခုကြားနေတယ်ဘာချန်ထားလဲမသိဘူးဟုတ်လားတရားကိုတော့ဘုန်းကြီးတော်ပိသဒီလိုမှတ်နော်မမလောဘဒေါသမစ္စရိယဆိုတဲ့အညစ်အကြေးတွေကိုဖယ်ရှားပစ်ထားသည်ကုသိုလ်ရတယ်လို့ခေါ်မယ်ရကြပြီမို့လားကုသိုလ်တရားရကြပါဗျာဒီတော့စေတနာရဲ့လက္ခဏာမှတ်သားရမယ့်အချက်၄ချက်စုံပါပြီအကြောင်းရင်းဗဒ္ဒထံကအလူခံနဲ့အလူပစ္စည်းစေတနာရဲ့ပင်ကိုလက္ခဏာကစွန့်လွတ်တဲ့သဘောစေရနာဆောင်ရွက်တဲ့ကိစ္စကအကုသိုလ်တွေကိုဖယ်ထုတ်ပြတဲ့ကိစ္စအကုသိုလ်တွေကိုဖယ်လိုက်ပြီဆိုရင်စိတ်ထဲမှာကြည်လင်းရွှင်ပြဝမ်းသာရတယ်ဆိုတဲ့အကျိုးတရားဟုတ်ပါလားမှန်ပါဗျာစေရနာဒါနနဲ့ပတ်သက်လို့ဒီလေးချက်ပိုက်ရင်ဘုန်းကြီးတို့ပရိသတ်များဒါနမှုပြုဖို့ဘုန်းကြီးတို့ပရိသတ်များဘာမှမခက်တော့မမဗျာဒါနရဲ့အနဲ့အဓိပ္ပာယ်လဲလေးနဲ့ဆိုတာနားလည်ကြပြီမဟုတ်လားအေးဒါကြောင့်မလို့ယခုလိုအကုသိုလ်တွေကိုဖယ်ရှားကောင်းတဲ့စိတ်စေတသိက်တွေကိုနှလုံးသားထဲမှာသိမ့်သွင်းပြီးတော့ထားမယ်ဆိုတဲ့ဒီဒါနကိုဘုရားမြတ်စွာကကြီးပွားကြောင်းချမ်းသာကြောင်းဖြစ်လို့မင်္ဂလာပြောတာမမဗျာဒါနစေရနာသာနှလုံးသားထဲမှာမရှိရင်မစ္စရိယနဲ့လောဘကဝင်နေတယ်မမဒါနစေရနာကမဝင်ရင်ဘသူဝင်နေတယ်မစ္စရိယနဲ့မစ္စရိယနဲ့လောဘဝင်နေတယ်မှန်ပါဗျဒါနစေရနာဝင်လာတဲ့အချိန်ကျတော့လောဘနဲ့မစ္စရိယကရှိသေးလားမရှိတော့ပါဗျာမရှိတော့ဘူးတဲ့ထွက်သွားပြီမှန်ပါဒါကြောင့်တန်သံပယုတ်တော်အာလောဘတန်သံပယုတ်တော်တို့စေရနာနဲ့ရှင်တွေ့၍လာတော့အာလောဘအာလောဘသီဒါနနာမဒါနမိပါပေ၏ယခုငါကပြောပြတတ်ခဲ့တဲ့အကြောင်းလက္ခဏာအကြောင်းအင်္ဂါ၄ပါးနဲ့ပြည့်စုံနေတဲ့စေရနာနဲ့ရှင်ရှင်တွဲယူနေတဲ့အာလောဘသီဒါနရဲ့ခေါင်းဆောင်လို့မှတ်ရမယ်အာလောဘိနအာလောဘဆိုတဲ့ဒါနဖြင့်တံဝထုံးတို့ဒါနဝတ္ထု၁၀ပါးကိုပရသသူရပါအာပฏิပါတိတိကောင်းဆောင်မသွေပြည့်စုံအနှင်းလိုက်ပါပေတော့ဤတန်တူကဲ့သို့စေတနာနဲ့အာလောဘခေါင်းဆောင်ပြီးတော့ပေးလိုက်တဲ့ဒါနကောင်းမှုသည်ဘ ഹു ဇနပိယမနာပဒါဒီနံမြတ်စွာဘုရားလူအပေါင်းတို့ရဲ့ချစ်ခင်ခြင်းမြတ်နိုးခြင်းနှစ်သက်ခြင်းလေးစားခြင်းအစရှိကုန်သောဒိဋ္ဌဓမိကသံ္မာရာယိကနံပြည့်စုံပါသံ္တရာနှစ်ပြားနဲ့ဖြစ်ကြကုန်သောဖလဝိသေသနံကောင်းတဲ့အကျိုးတရားတို့ကိုအဓိကမဟေတုတော်ရခြင်းရဲ့အကြောင်းဖြစ်လေသောကြောင့်မင်္ဂလန္တိမင်္ဂလမိပါပေတယ်လို့ဘဂဝါဘုန်းတော်ကျောင်းပါသခင်သဗ္ဗညုဘုရားရှင်သည်အထေသီကောင်းစွာမသွေဟောကြားတော်မူလိုက်ပါပေသတည်းအကျိုးတရားကိုဒီနေရာဖော်ပြထားတာကဘ ഹു ဇနပိယမနာပဒါဒီနံဒိဋ္ဌဓမိက
Lambara yiganam phala vidhidhanam adhigama hedudo. Bahuzana piya. Lumya zwaye chikhenjin. Manaba. Bahuzana manaba. Lumya zwaye sinalongu shunbyon sejin. Pila lusi. Mama. Vibhira veda ganta de bogo luji lugen alambol. Mama. Ya. Shida lady, Najibe, Najibe, so that Bogo, she's a misery down the very big quad. Mama, no? Mama. Be the Gane, Dana, Mune, Badalo, Sanjibe, Dibe, Guba, Sinava. Jajaji, be the Shida, Hulube, Dilube, Wing up, be Ganjum, we. Dilo, Mado, Mado, Yaja, Yaja, Lonely, she didn't yama. Oh, when light to let one light turn that made this sweetie. When you do it, the other one is like a chicken, a little duma along body. Mama, yeah. Santa, those are not a bogo, they got a say they shrimp yon bido. Bebo, jubo, yada bogo, they go. I send them a say they genu bido, make that lonely day. Mama, yeah. She don't know you don't remember duma, my baby, so the misery, I did a bogo jaro. The beauty being a matey, yeah, bido, bonding says, and you guys are same bido. Mama, yeah. Loga ma yashi de juri ha diluji bara. Daya bahuzana biya manaba da di na lumia zado je chikenye mianu je asaji kondo. Tida demi ga tambra iga na bisu ba tambra na biane chikondo. Pala widi tanan ajo du do go leve. Adiga ma he du do yashi jenye ajo pili dojo. Danan dana di mengala mengala taite. Daja Boido, Miazavia, Balido, the Huhodara, she there. Ah, dan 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 Ho ali be di ali be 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 do kain jare akajar adi piu piang tuan. Mama saya. Be lu si yang lom piu piang ni. Ma be ye? Kita ma. Amali ngau le ngan le sulai selai ni. Ma be bu so ye le? Mama saya. Tue bu deh mula. Tue bu ba saya. Nenek li be le ye, me li ni nak u piu lu dekare. Di lu ya. Mama. Ma be dah ma be bu so ni nak haji dia. Di ni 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 ngau jah ngan jah sulja seja deh jauh siapa kong loga ji. Mama, bila bila yang biung lojina akung ya senku bir, ada anda demanan danam, bilkan sonya ludan negara dana kamu di main jire buku gula yang jire, bila dahaja tu bila, no? Mama, dana tapa dataragam, dana bilkan sonya ludan negara dana kamu di tapa dataragam, ayah ayah mak kisari gula berbusy awmin zira bayi. Ayah yang do kisah dia busy awamin luja ye, dana ne luja apa? Mama, ya. Ho kisah dia kisah lidi awamin jenye baby biru lu awamin ni de. Mama. Dana tak pada tarikan Bali do ada yang biru ni dah, bama di tuan biru biru jam lu. Mama, ya. Biru awamin apa? Dana tak pada tarikan, dana ni biru wasa ya. Me dah bi me dana dah kure do, mabi de bule. Dhani na pijin pshin laga. Biya wasa ya. Chikhin bwai zaga biyojya jin pshin laga. Bido bida be. Suse ngau ngan bido bijin lebe. Yuele luka tem yujim. Mama kya. Jiji tada biu biu ngan ha be. Bile be. Chikhin bwai zaga le biyojya bido be. Eri lo so yeno. O namandi namandi sa. Go abo manyo kain dire bogori lebe. Nyo kain la re. Mama, you can be the Maysui Mialebe, Kaimye Bade Dana Gamuha. What a nigga, Yoga, think a heart, the Yadema Lumuyi and in a long chapel, Boyu Yoga, no? Mama, oh, Namandi, Namandi, sa. Go about Manyo Gaina Bogo, Nyo Gaina, I'll see you ye and in a lebe be. I think a heart, she did, Dana. Nyokai mida bogo di kai mye biro go naga kwa madwa on lebe be. Da denga ha dana. Mama. Dito di bali do bai ma. Dana gamu di ma yinji re bogo go yinji si yi. Hala. Mama. Ayaya do loka kisari ma bizi aumye ma yi.
ဒါနနဲ့ပိယဝါစာနှစ်ခုပေါင်းမိရင်စီယုံရည်လည်းအလွန်ကောင်းပါတယ်အကျွတ်တရား၃ခုမရလားရပါဗျာမှတ်ထားဘုန်းကြီးတို့ဇတ်တော်မှာဇတ်တော်တွေကကောင်းလို့ချက်ကလေးတစ်ခုပြောစမ်းပါရစေမဟာဗောဓိဇတ်မဟာဗောဓိဇတ်တော်မှာဣရှင်မင်းတယောက်တိုင်းပြည်အုပ်ချုပ်မင်းလုပ်နေစဉ်တို့ပြည်ရှင်မင်းလက်အောက်ကဝန္ဒီအမတ်ဒီဟာကောက်ကြည့်စင်းလဲပြီးတော့တန်းပြီကိုစီမံနေကြတယ်ပြီးရှင်မင်းကြီးကကိုးကွယ်ထားတဲ့ယသိကြီးတယောက်ရှိတယ်မဟာဗောဓိယသိကြီးယသိကြီးကမင်းနန်းတော်အစင်းမပြတ်ကြွပြီးတော့ဆွမ်းခံတယ်မင်းကြီးကဆွမ်းလောက်နန်းရင်ပြင်လူတွေစုယုံစုယုံနဲ့တနေ့ဩကြတယ်မင်းကြီးရဲ့မုမသင်္နာပတိတွေတန်းပြီတွေစီမံတာမတရားဘူးတရားသဖြင့်စီမံပေးပါဆိုတဲ့အကြောင်းဝိုင်းပြီးတော့တိုင်းသူပြည်သားတွေမင်းရင်ပြင်អော်တဲ့အခါကြတော့ဣရှင်မင်းကြီးကယသိကြီးဒီကိစ္စဘယ်နဲ့ဆောင်ရွက်မလဲစီမံပေးပါအောင်အကူအညီပေးပါအောင်ဆိုတော့တူတူပြောကြဆိုယသိကြီးဝင်ပြီးတော့ဤအရေးအခင်းကိုကူညီဆောင်ရွက်လိုက်တာမှာဘုရားတော်ပရိသတ်မြေယသိကြီးစီမံတဲ့အခါကြတော့တရားသဖြင့်ဖြစ်သွားမှန်ပါယသိကြီးကဝင်ရောက်ကူညီပြီးတော့စီမံတရားသဖြင့်ဖြစ်လာပြီလဲဆိုရတိုင်းသူပြည်သားလူအများတို့ကယသိကြီးနောက်ဝိုင်းနေကြပြန်ရောသောသောကလတ်စားတဲ့ဝန်ဒီအမတ်ဒီဟာဒီရသေးကိုမကျင်တတ်ကြမှန်ပါမကျင်တတ်တဲ့မင်းကြီးကိုသွားပြီးတော့ရှောက်တယ်သတော်ဦးတင်တဲ့မင်းကြီးဒီရသေးနန်းတော်တဲ့ခဏခဏဝင်တိုင်းသူပြည်သားတွေနဲ့တအုံအုံတယုံယုံစီယုံပြီးတော့နေတယ်သူ့နောက်မှာလူလူကြီးမနေတော့ဘူးမကြခင်မင်းကြီးကိုနန်းချပြီးတော့အဲ့ဒီမှာဒီနန်းလှုပ်လိုက်ပဲဝန်ဒီအမတ်ဒီကမင်းကြီးဒီလိုပြောကြတော့မင်းကြီးကလည်းတခါပြောတော့သိမယုံသေးဘူးနှစ်ခါပြောတော့ဟုံတို့တို့သုံးခါပြောတော့အေးဟုတ်တော့တယ်ဖြစ်လာတယ်မှန်ပါဒီလိုဆိုရင်ဒီအမတ်ကြီးအဲဒီမဟာဗောဓိပရပိတ်ကြီးဘယ်လိုလုပ်ဦးကြီးတွေကပြောတဲ့မင်းကြီးဘာရေးကြည့်လဲမင်းနန်းတော်စားနေရလို့ဒီပရပိတ်ဒီရသေးဟာမင်းနန်းတော်ခဏခဏလာတာမစားရဘူးဆိုရင်မင်းနန်းတော်လာမှာမဟုတ်ဘူးဒီရသေးကိုနန်းတော်တဲ့ဝင်းလာဆုံးမလောက်နဲ့ရဲ့ရဲ့ဆက်ဆက်ဒီလိုလုံးလို့ဘယ်ကောင်းမလဲကွာအစင်သဖြင့်ငါကိုးကွာလာတဲ့ယသိဒီလိုလုံးလို့မဖြစ်ဘူးအဲဒီလိုဆိုလို့ရှိရင်ကျုပ်တို့အကြံပေးမယ်အမကြီးဒီဝိုင်းချံပေးဒီယသိကိုမနေ့ဘာသာကစပြီးတော့နန်းတော်တွေဝင်ရောက်လာတဲ့အခါမှာခါတိုင်းလိုပဏိတဘောဇင်မင်းကြီးကိုယ်တိုင်သုံးဆောင်တဲ့ခဲပွဲဘောဇင်นี่မော်မော်မြတ်မြတ်ဒီယသိကိုမလောက်နဲ့စံခဲပွဲဘောဇင်အညံ့စားကြီးလောင်းပြီးလားဟုတ်လားမှန်ပါစွမ်းကဲပွဲဘောဇင်ဒီယသိရဲ့တပိတ်ထဲအညံ့စားတွေထည့်ပေးလိုက်တော့ယသိကြီးစဉ်းစားတယ်မင်းကြီးကိုယ်တိုင်လည်းစဉ်းပြီးတော့မလုပ်ကြွေးတော့ဘူးလောင်းလိုက်တဲ့စွမ်းတွေကလည်းအညံ့ယသိကစဉ်းစားပြီမင်းကြီးငါလည်းလာပြီးတော့အယုသိမပြုတ်ဘူးလောင်းတဲ့စွမ်းကလည်းအညံ့နန်းတော်ကြီးကြည့်ရတာကလည်းဘယ်သူမှမျက်နှာတည်မလှကြဘူးနန်းတော်ထဲမှာအရေးခင်းတစ်ခုတော့ပေါ်ပြီးထင်တယ်ယသိကြီးကကဲခါမှန်အဲ့ဒီနေ့နန်းတော်ကအပြန်နဲ့သပိတ်ထဲကစွမ်းလေးကိုတဆုပ်စီတဆုပ်စီထုတ်နှုတ်ပြီးတော့နန်းတော်အပေါက်ဝမှာစောင့်နေတဲ့မျက်လုံးကြောင်ကြောင်နဲ့ခွေးကြီးတစ်ကောင်ကိုယသိကြီးကထမင်းလေးတလုံးတလုံးကြွေးကြွေးသွားယသိကြီးကဟာလာနန်းတော်တွေဝင်ရတဲ့ဥစ္စာစိတ်မချရဘူးဆိုပြီးတော့ယသိလည်းပဲကိုယ့်ဘက်တော်ဟာလာလုံချုံအောင်လုပ်ရပါလိမ့်မယ်မှန်ပါဗျာနန်းတော်အဝင်ထွက်မှာစောင့်နေတဲ့မျက်လုံးကြောင်ကြောင်နဲ့အခွေးကြီးကိုထမင်းတလုံးတလုံးသူကကြွေ့ကြွေ့သွားဒီလိုအဲ့ဒါနဲ့နန်းတော်တဲ့ဝင်နေထွက်တဲ့ရဲ့တော်တော်လေးများလာတော့ယသိကြီးလောင်းတဲ့စွမ်းဟာတထစ်လျှော့ပြီးတော့ချလိုက်တယ်ပထမဆုံးယသိကိုကြီးညိုတဲ့အချိန်လောင်းနေတော့ကမင်းပွဲတော့အောင်နောက်တပြေးလျှော့သွားတာကဝန်ကြီးတွေရဲ့စားတော်ခွက်တပြေးပြေးလျှော့ပြီးတော့ချသွားလိုက်တာနန်းတော်တွေကနေပြီးတော့ကိုရံတော်တတ်သားစိတ်သားလေးတွေစားတဲ့စက်ခွက်တွေကအစာလောက်ပဲရှိတော့တယ်ညံ့သွားမှန်ပါတပြည့်ပြည့်နဲ့ရှော့ရှော့ချသွားလိုက်တယ်နောက်ဆုံးကြတော့ဓမင်းတွေရောဟင်းတွေရောနေဖာပြီးတော့တရိษံကျွေးသလိုအဲ့ဓာတွေကိုထက်ပေးလိုက်တပြည့်တပြည့်ဟလာယသိကိုယာတုရှော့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 သွားဒီယသိကလည်းဇွဲကောင်းကောင်းနဲ့နန်းတော်တော့လာနေတာပဲနောက်ကလူတွေလည်းတအုပ်ကြီးနော်မှန်ပါနန်းတော်ကပြန်တိုင်းပြန်တိုင်းမျက်လုံးကြောင်ကြောင်နဲ့ခွေးကြီးတကောင်ကိုတော့
သူတပိတ်တဲ့ကဆွန်တလုံးစီတလုံးစီနေတိုင်းနေတိုင်းကျွတ်ကျွတ်သွားပထမတော့ဒီခွေးကြီးအမိမနှံ့ဘူးမှန်ပါရတတာနှစ်ပတပက်ခလောက်ကြာတဲ့အခါကျတော့ဒီရသေးဝင်လာလို့ရှိရင်ခုနကမျက်လုံးကြောင်ကျင်တဲ့ခွေးကြီးကအမိလေးနှံ့ပေါ်ရလာမှန်ပါအမေလေးနှမ်းပြီးတော့ရသေးကြီးသွားရင်နောက်ကနေလိုက်ပြီးတော့ဝင်လာနော်အဲ့ဒါနဲ့တောင်မှရသေးကြီးကလည်းပဲဇွဲကောင်းကောင်းနဲ့ရှင်ဘယင်ကသူ့ကိုသွားတော်လို့နှင်းမထုတ်မချင်းနန်းတော်ကမထွက်ဘူးမှန်မှန်ပဲနန်းတော်ဆွမ်းခံဝင်တယ်ဒီတော့အမတ်ဒီကမင်းကြီးကပြောကြပြန်တယ်ဒီရသေးဟာဒီလိုသာပေးကြွေးနေမယ်ဆိုရင်ဒီနန်းတော်ကထွက်မှာမဟုတ်တော့ဘူးဒီလိုဆိုရင်ဒီရသေးဘယ်နဲ့လုံမလဲအော်ဒီရသေးမပြီးမကျွေးပဲထားလိုက်တာပေါ့ဟာငါမပြီးမကျွေးရေဒီပြင်ပြီးတဲ့ကျွေးတဲ့လူတွေရှိလို့ရှိရင်လာအောင်ပါဘယ်လုံးမလဲအာဒီလိုဆိုလို့ရှိရင်ဒီရသေးကိုနန်းတော်မနဲ့ပင်ကစွမ်းခံဝင်လာရင်နန်းတော်တဲ့တကားခုံကြော်ပြီးလို့ဝင်တာနဲ့တပြိုင်နဲ့ဒီရသေးကိုနန်းတော်တကားဝဟိုဘက်ဒီဘက်ပုံနှွယ်ကနေဘကွက်သားတွေစောက်တန်လျက်တန်းနဲ့ရသေးလက်ပင်ပိုင်းပြီးတော့ဆုံးစီရင်လိုက်ကြတာပေါ့လို့ဆိုတဲ့မင်းကြီးကလည်းအဲ့ဒါသဘောတူတယ်။မှန်ပါ။သူနန်းသိမ့်မယ်ဆိုပြီးတော့ဝင်းကြီးတွေကတော့ဥတင်ထား။깟မနေ့ဘင်္ဂါကြတော့ဘိုးကြီးတို့ပရိသတ်ယသိနန်းတော်တဲ့စွမ်းခံဝင်ရောက်။ယသိကြီးနန်းတော်တဲ့စွမ်းခံဝင်ခါတိုင်းခါတိုင်းယသိကြီးလာရင်အမီးနှံ့တဲ့မျက်လုံးကြောင်ကြောင်နဲ့ခွေးကြီးဟာလေ။မှန်ပါ။ယသိကြီးနန်းတော်လေကန်းတစ်ပေါ်ကိုတထစ်မှအတက်မှခံဘူး။စာမတဝမတတအားကိုဟောင်းနေဟိမ့်နေတဲ့။မမကဲသမင်းကြွေးထားတဲ့ခွေးနော်မမခါနေ့စဉ်နေ့စဉ်ဆုံးတလုံးတလုံးကြွေးထားတဲ့ခွေးသည်ခါတိုင်းခါတိုင်းအမီးနှံပြီးတော့ရသေးကြီးနောက်ကလိုက်ခဲ့တယ်ဤယနေ့နန်းရင်ပြင်ကိုရောက်ရင်တကားခုံကြော်ပြီးတော့ရသေးဝင်မိရင်အာနာဘကွက်သားတွေကပုံတော်ငယ်ကစောင့်ပြီးတော့ဓာတ်နဲ့လဲပင်ပိုင်းဖို့အစဉ်အသင့်ဖြစ်နေပြီမမအဲ့ဒီတော့ခွေးကြီးကဟိုးလှေကလေးကနေစောင့်ပြီးတော့ရသေးကြီးကိုဟောင်းလွတ်တယ်။ရသေးကြီးကြောင်းအနန်းရင်ပြင်ကိုတက်ခွင့်ကိုမရဘူးဟိုဘက်ကလှက်တက်မဲကြရင်ဒီဘက်အဲ့ဒီဘက်ကလှက်ဟောင်းတယ်။နောက်တစ်ဘက်ကလှက်ပြီးတော့တက်မဲကြရင်နောက်တစ်ဘက်ကလှက်ပြီးတော့ဟောင်းတယ်။ဒီလိုကြီးဟောင်းနေတာ။စူးစူးဝါးဝါးမျက်နှာကြည့်ပြီးတော့သေချာဟောင်းတာ။မှန်မှန်။ဒီတော့ရသေးကြီးကမတ်တက်ရစဉ်းစားပြီးတော့အကဲခတ်ဒီခွေးကြီးဟာငါဓမင်းကြွေးထားတာ။ငါကြွေးတဲ့ဓမင်းစပ်ပြီးတော့ခါတိုင်းဆိုငါဝင်လာရင်အမိနှံ့တယ်ဒီကနေ့တော့ငါဝင်လာတာကိုစမတဝမတငါကိုဟောင်းပြီးတော့ဟိမ့်ပြီးတော့နေတယ်ဘာသဘောများပါလိမ့်မလဲလို့ခွေးကြီးရဲ့မျက်နှာကိုစိစိဆတ်ဆတ်ကြည့်ပြီးတော့ရသေးကြီးဟာဒီမှာအကဲခတ်အကဲခတ်လိုက်တဲ့ဆိုရင်မရသေးကလည်းပညာရှိပဲဗျသူ့လည်းပဲအရေးနမိတ်ပြတဲ့နေရာကတော့ပြမှာပေါ့လားမှန်ပါခွေးကြီးကဖယ်မသွားဘူးလမ်းတဲ့တွေကပိတ်ပြီးတော့တကယ်လည်းမျက်နှာမော့ကြည့်ပြီးတော့ဟောင်းနေတာတက်ခွင့်ကိုမရတော့နိုင်ရင်ပြင်ကိုတက်ခွင့်ကိုမရဘူးခွေးကဒီလောက်ဟောင်းနေပြီဆိုတဲ့ကရသေးကဆုံးဖြတ်ချက်ချလိုက်တော့တာပဲ gain ဒီလောက်တော့ငါ့ကိုရှေ့ကနေငါထမင်းကြွေးတာတဲ့ခွေးကငါ့ကိုအတန်းစီလုံနေပြီဆိုရင်ဒီနိုင်ရင်ပြင်ကိုငါတက်ချင်းကမတော်တော့ဘူးခွေးလာမောင်းမဲ့လူလဲတယောက်မှမရှိဘူးရှိရလားမရှိပါဘူးခင်ဗျာခွေးကိုဖယ်ပြီးတော့ရသေးကြွပါကြွပါလို့ခရီးဦးကြိုးဆုံမဲ့လူလဲတယောက်မှမရှိတော့ဘူးခရီးဦးကြိုးဆုံမဲ့လူတယောက်မှမရှိခွေးမမောင်းမဲ့လူတယောက်မှမရှိတာကိုထောက်ထားခြင်းအပြင်နန်းတော်ဘောကပုဂ္ဂိုလ်ဒီဟာငါအဘောသရတရားပြည့်ကုန်ကြပြီဒီနန်းတော်ကဒီကနေ့ကစပြီးတော့ငါထွက်ခွာမှတော်တော့မယ်ငါအဲ့တွေ့ဤခွေးဟာကျေးဇူးရှင်ပဲဆိုတော့ရသေးကြီးနန်းတော်ကထွက်ခွာသွားတာမလားတော့မှန်ပါနော်မှန်ပါဒီတော့ဒီဇတ်တော်ကိုအရှိကြီးဘုန်းကြီးတို့ပြိဿကိုအောင်ပြောရမယ်ဆိုရင်ဂါထာ40ကျော်ဟောတာတဲ့ဇတ်ဘုန်းကြီးလူရင်းလေးသာပြောတာမှန်ပါဇတ်တာလီသနိဗ္ဗာန်မှာဂါထာ40ကျော်နဲ့ဟောတာတာတခန့်တနမဟာဗောဓိဇတ်ဆိုတာအလွန်စိတ်ဝင်စားစရာကောင်းနန်းတော်အပေါဝါကခွေးကြီးဟောင်းတာနဲ့ပဲဒီခွေးကိုကျေးဇူးတင်ငါပေးထားကြွေးထားတဲ့အတွေ့အကြုံဒီခွေးဟာငါအသက်ကယ်ဆယ်ဖို့ရတယ်ရေလို့လည်းပဲယသိကြီးနားလည်သွားမှန်ပါယသိတကရဲနန်းတော်ကနေထွက်ခွာပြီးတော့သွားပြီဘုရားတို့ပရိသတ်များနန်းဘော်ကိုမတက်လို့ရှိရင်လည်းပဲမလောက်ကြံရပဲကိုဗျတကားကုန်ကြော်ပြီးတော့တက်မှလောက်ကြံရမှာဆိုတော့
ယသိပြန်လွှတ်ထွက်သွားတာကိုအာနာသားတွေကဘယ်သူမှလိုက်ပြီးတော့မသပြမလုတ်ချန်ကြဘူးမှန်ပါမင်းအမိန်ကအဲ့ဒီအထိမပါဘူးအဲနောက်တဲ့အခါကျတော့ဘာမှပြောမနေနဲ့ရှင်မင်းကြီးကတော့ဒီယသိလုတ်ချန်ပြီလို့သေပြီလို့ထင်တာညချမ်းအခါယသိကြီးတညလုံးအိတ်မပြောဘူးဩရှင်မင်းကြီးတညလုံးအိတ်မပြောဘူးလူကလိမ့်ကန်နဲ့ဟိုဘက်လိမ့်ဒီဘက်လူနဲ့ရှင်မင်းကြီးဟာအသက်ရှူနေတခါတည်းရှူရှူရှဲရှဲနဲ့ဆိုတော့သက်ပင်းကြီးတွေချပြီးတော့အိရာတဲ့တယောက်ထဲမောနေနှစ်ပေါင်းများစွာကနန်းတော်တွေကြွလာတဲ့ငါကျေးဇူးရှင်ယသိကိုငါသည်ဝန်ကြီးတွေတတော်ဦးတင်တာကိုလက်ခံမိတဲ့အတွက်ကြောင့်လေယသိလှုပ်ချံတပ်ပြတ်ဖို့ရအမိတ်ပေးခဲ့မိလီပြီဆိုပြီးတော့နောင်တရပြီရှင်မြင်းကြီးအိရာတဲ့အဲ့လို့မပြောဘူးအိရာတဲ့အဲ့လို့မပြောအနည်းရှိတဲ့မိဖုရားကြီးကမေးတယ်မင်းကြီးဘယ်နဲ့ကြောင့်အိမပြောတာတုံးဆိုတော့ယသိကြီးကငါဒီလိုသတ်ဖို့ရအမိတ်ပေးခဲ့မိပြီအမိတ်ပေးမိပြီဆိုကြတဲ့ကောကမင်းကြီးကလည်းပဲထွက်ကိုလာမှမလာတော့တာမိဖုရားကြီးကတော့စောစောကသိထားတယ်ခွေးဟောင်တာနဲ့ပဲယသိကြီးနန်းတော်တွေကပြန်ထွက်သွားတာယသိကိုလှုပ်ကြံတဲ့အစီအရင်ဒီမအောင်မြင်ဘူးယသိကြီးအသက်ချမ်းသာရာရတယ်ဆိုတော့မိဖုရားကြီးကသိထားတယ်မှန်ပါသိထားတော့မိဖုရားကြီးကမင်းကြီးအိတ်မပြောတော့မှအဲ့ဒါတိုးတိုးကပြီးတော့ပြောလိုက်တာမင်းကြီးတက်ခဲနဲ့ယသိဟာမသိပါဘူးမင်းနန်းတော်တကားဝမရောက်ခင်လေကခုံကလေးကိုကခွေးဟောင်းတာနဲ့ယသိကြီးပြန်လက်ထွက်သွားတာမင်းဥယျာဉ်မှာရှိမှာပေါ့ဗတ်နဲ့မိုးလင်းတော့ယသိကြီးထံမင်းကြီးလိုက်ပြီးတော့ကတော့တောင်းပန်နဲ့ဝန်ချတယ်ကတော့တယ်မင်းနန်းတော်ပြန်ပြီးတော့လက်ခဲ့ပါအောင်နန်းတော်မှာဟိုတုန်းကလိုပဲမုံမြတ်တဲ့ခဲဘွယ်ဘောစင်ကြီးကြွရောက်ဖုံးပေးပါအောင်လို့မင်းကြီးကလျှောက်ပါတယ်ဘယ်လိုပဲလျှောက်လျှောက်ယသိကြီးပြန်လီဟောကြားတဲ့တရားဂါထာတွေအများကြီးလုံရင်းတွေမှတ်လိုက်ဆမ်းပါမင်းကြီးတို့ဟာလူသားပြည်ပင်ဖြစ်လင့်ကစားငါကမင်းကြီးတို့ရဲ့အပေါ်မှာဘလောက်ပဲကျေးဇူးတွေပြုထားထားမင်းကြီးတို့ဟာနန်းတော်လေကမုတ်ကစောင့်နေတဲ့ခွေးကြီးလောက်မှကျေးဇူးမသိဘူးတဲ့ယသိကြီးကပြောလိုက်တယ်မှန်ပါဗျာငါနေ့စဉ်နေ့စဉ်ထမင်းတလုတ်တလုတ်ကြွေကြွေထားတဲ့ခွေးကြီးကငါအပေါ်ကျေးဇူးသိတယ်ငါအသက်ခံရတော့မယ်စတဲ့ဥစ္စာကိုဒီခွေးကြီးဟာကြိုတင်သိနေတဲ့အတွက်ကြောင့်ငါကိုနန်းတော်တက်ခွင့်မပေးဘူးယသိကြီးပြန်တော့ယသိကြီးသိလိုက်မယ်ဆိုတဲ့အဓိပ္ပာယ်နဲ့သူဟောင်းနေတာခွေးဟောင်းနဲ့ဟောင်းတန်ဒီထဲမှာဟုတ်လားတရားဂါထာတွေမြောက်များစွာပါတယ်တခါထုံးကြောင့်မှန်ပါဗျာအဲ့ဒီခွေးဟောင်းနဲ့တရားဂါထာတွေရောက်ဟောလိုက်ရင်တော့အဲ့ဒါခွေးတရားဖြစ်တော့မှာတော်ပြီနော်ဆိုလိုတဲ့အဓိပ္ပာယ်နားလည်ပါစေ။မှန်ပါ။ဓမ္မင်္ဂလီကြွေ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 ထားတဲ့အတွေ့အကြုံဘာဖြစ်လဲ။ငါကိုပေးပေါ်ကြွေးပေါ်ရတဲ့ကျေးဇူးရှင်ငါကူညီမယ်ဆိုပြီးတော့တရိษံများတောင်းမှကူညီတတ်တယ်မဟုတ်လား။မှန်ပါဗျာ။တရိษံများတောင်းမှပေးကမ်းတာစိတ်နှလုံးပြော့ပြောင်းပြီးတော့ကျေးဇူးရှင်မှန်းသိသေးရင်လူသားတွေပဲပေးကမ်းတဲ့ဒါနမှုလက်ခံမိရင်အဘယ်မှာလဲယင်ကျေးဇူးရှင်မမတိပဲရှိအန်ဒီသိရမည်သာလဲဒီတကားတုံးကြောင့်မှန်ပါဗျာအဒန္တဓမ္မနန္ဒာနန္ဒာနံသဗ္ဗထသာရကံဒါပြောတာအဒန္တဓမ္မနန္ဒာနန္ဒာနံပေကံစွန်ကျလူတန်းနေဆိုဒါနကံသည်အဒန္တဓမ္မနံမယင်ကြီးတဲ့လူသားတွေကိုမပြောတတ်နဲ့ခွေးဆိုတဲ့တရိษံများကိုပြင်ယင်ကြီးစေတတ်ပါပဲဤဟောင်းတတ်တဲ့ခွေးခဏခဏအစာကျွေးတာမဟောင်းတော့မှန်ပါဒါနံသဗ္ဗတသာရကံဒါနံပေကံဆိုရင်လှူဒန်းနေဆိုရဒါနကံသည်သဗ္ဗတသာရကံအယယာမှာကိစ္စတွေကိုပြည့်စုံအောင်မြင်စေတတ်ပါ၏ဒါနေနပေကံဆိုရင်လှူဒန်းခြင်းဆိုရဒါနမှုဖြင့်လည်းကောင်းပြီးရာဝါစာရာချစ်ဖွယ်စကားပြောကြခြင်းဆိုရပြီးရာဝါစာဖြင့်လည်းကောင်းအောင်တမန်ဒီစာမိမိကိုမညွတ်ကိုင်းမယုသေးတဲ့ပုဂ္ဂိုလ်တွေကလည်းညွတ်ကိုင်းယူသေး၍လာကြလေကောင်းဤနမန္တိသာညွတ်ကိုင်းပြီးတဲ့ပုဂ္ဂိုလ်တွေကလည်းပိုရိပိုရိညွတ်ကိုင်းယူသေးကြလေကောင်းဤတိဤသို့ဒါနာနိတံတံဒါနမင်္ဂလာယအကျိုးကုန်ရင်အာနိသင်ကောတောင်းမင်းသင်တကားတော်ပေါင်းသူတော်ကောင်းတို့သည်ကနထာကောင်းစွာမသိမှသားကြပြီကုန်ရသည်ပါဠိမှတ်ထားလိုက်ကြပါဒါနံသဗ္ဗထသာရကံတခါထွန်းကျော်မှန်ပါဆိုသံဒါနံအာပိဿကကဆိုပြီးပြီ तू မဆိုရသေးဘူးဒါနံသဗ္ဗထသာရကံပါပါလေဒါနံသဗ္ဗထသာရကံ
ပေးကမ်းခြင်းသည်အရာရာမှာပြည့်စည်အောင်မြင်၏မှန်ပါဟုတ်လားမှန်ပါရှင်နာကအပိုက်ကအဒန္တံဓမ္မနန္ဒနံမယင်ဒါနသည်မယင်ကြည်သူကိုယင်ကြည်စေ၏မယင်ကြည်သူကိုယင်ကြည်စေ၏အရာရာမှာပြည့်စည်အောင်မြင်၏အဲသိဒ္ဓိမြောက်ချင်ရင်အိဒ္ဓိပေါက်ချင်ရင်ဒါနသာပြုမှန်ပါဗျာသိဒ္ဓိတို့အိဒ္ဓိတို့သမိဒ္ဓိတို့ဆိုတာဘိုးတော်မယ်တော်ကပေးတာမဟုတ်ဘူးဒါနကပေးတာမှန်ပါဗျာဒကာတို့ညိုတို့ကဒါနမေးတာမေ့ထားပြီးတော့ဟိုးဘိုးတော်ကဲပါမယ်တော်ကဲပါနဲ့လှုပ်နေတယ်မှန်ပါဗျာမလှုပ်နဲ့သိဒ္ဓိပြည့်စည်တယ်အိဒ္ဓိပြည့်စုံတယ်အဲအိဒ္ဓိတကိုးရှိတယ်သမိဒ္ဓိပြည့်စုံတယ်အိဒ္ဓိတွေသမိဒ္ဓိတွေဟမ်မှန်ပါပြည့်စုံတယ်တကိုးရှိတယ်ပြည့်စည်တယ်ဆိုတာတွေဟာဒီဒါနကပြည့်စည်တာမှန်ပါဟောပြည့်စုံပါမှာပြည့်စည်လိုက်ပုံတော့ရသေးကြီးခွေးကိုဓမင်းမှန်မှန်ကျွေးတဲ့အတွက်ကြောင့်မလို့အသက်ချမ်းသာရာရခဲ့မှန်ပါဗျာအလွန်တရာကြံ့တဲ့ခွေးမျက်လုံးကြောင့်ကြီးဟာရသေးကြီးအပေါ်မှာမေတ္တာစိတ်တွေရောက်ခဲ့ပြီကုညီစောင့်ရှောက်ခဲ့ပြီမဟုတ်ပါလားမှန်ပါဗျာလူသားတွေရဲ့လောကဓာတ်တဲ့အောင်မြင်ရမယ်ဒါနမှုအသုံးချတတ်ရင်မှန်ပါဒီဘဝကြီးဝချမ်းသာရေးအတွက်လူမှုရေးအတွက်လည်းအသုံးချဟုတ်လားမှန်ပါသန္တာရအတွက်ဆိုရင်တော့ဘာပြောစရာရှိတော့မလဲပို၍ချမ်းသာတယ်လို့မှတ်ပါမှန်ပါဒါနံဒါနကောင်းမှုသည်သက္ကသံပတ္တိံပြီးဒါနံဒါနကောင်းမှုသည်ပရိစ္ဆသံပတ္တိံပြီးမင်းစည်းစိမ်ကိုလည်းပဲဒီတိပေးစွာနိုင်၏ဒါနကောင်းမှုသည်မင်းစည်းစိမ်ကိုလည်းပဲပေးစွာနိုင်တယ်မင်းစည်းစိမ်မင်းကဘယ်နှမျိုးလဲဧကရိဇံပိဧကရမင်းရဲ့ဖြစ်ကိုလည်းဒိဋ္ဌိပေးနိုင်တဲ့ဗတေသရိဇံပိဗတေသရမင်းရဲ့ဖြစ်ကိုလည်းဒိဋ္ဌိပေးနိုင်တဲ့သက္ကဝတ္တိရိဇံပိသက္ကမင်းရဲ့စည်းစိမ်ချမ်းသာကိုလည်းဒိဋ္ဌိပေးစွာနိုင်တယ်ဗတေသရဧကရသက္ကမင်းအဲ့လိုလူပီကမင်းသုံးမျိုးတို့ရဲ့စည်းစိမ်ချမ်းသာကိုဟောဒီဒါနကောင်းမှုကပေးလိုက်မှန်ပါနောက်တခါเทวฤษံปีนำมิ้นเยสีสิงฉันตาကိုလည်းပဲတည်ๆပေးစွာနိုင်ပါပေလိမ့်မယ်นำมิ้นတို့ရဲ့စီစဉ်ကိုလည်းပဲဒါနကပေးတယ်นတ်စီစဉ်မှာလည်းပဲยุยุณนำมิ้นတို့ရဲ့စီစဉ်ยุยุณတို့ရဲ့စီစဉ်အဲ့ဒီစီစဉ်နှမျိုးကိုဒီဒါနကပေးလိမ့်မယ်မှန်ပါဗျာဟုတ်လားဘောကြီးတို့ပရိသတ်များရှင်မဟာကတ္တဗမတိကြီးဟမ်นิโรธตมะปะဝင်စားတာ9ရက်ကြာนิโรธตมะปะမှာထတော်မူသောအခါငါသည်ဤယနေ့မြည်သူအားချီးမြှောက်ရပါမြည်နီးလို့ကြည်ရှုတော်မူသောအခါဘယ်မှာသွားပြီးတော့တွေ့တုံးဆိုတော့တတိတယောက်ရဲ့အိမ်ရဲ့နောက်ဆွဲမှာတဲပုဂ္ဂလိနဲ့ကပ်ပြီးတော့နေရတဲ့အမျိုးသမီးဆင်းရဲသူမကလေးတယောက်တွေ့အဲ့ဒီဆင်းရဲသူမကလေးကသူတို့ရဲ့မြို့မှာ97ယောဂါဆိုတဲ့ပလိယောဂါကပြင်းထန်စွာဖြစ်အမေသည်အဖေသည်မောင်လေးတွေသည်ညီမလေးတွေသည်အကုန်လုံးသေးကုန်လို့မြို့ရောရွာရောစွန့်ပြီးတော့ထွက်ပြေးကြရတဲ့ဇင်းရဲသူမမိန်းကလေးမှန်ပါချမ်းသာတဲ့ပုဂ္ဂိုလ်တရားရဲ့အိမ်နောက်ဆွဲတဲလေးနဲ့ကတ်ကတ်ပြီးတော့နေရတော့တို့ချမ်းသာတဲ့ပုဂ္ဂိုလ်တွေကလည်းဒီမိန်းကလေးတန်နာတယ်ဆိုပြီးတော့ဓမင်းလေးဟင်းလေးပြေးကြအဲ့ဒီအမျိုးကောင်းသမီးလေးကိုရှင်မာကတ္တဗကြီးကနိရောဓသမာပမအထကြည့်လိုက်တာဒီစင်းရဲ့သူမလေးငါချိမြောက်မယ်တရတရားရှိရဲ့လားရှိတယ်ငါချိမြောက်ရင်အောင်မြင်မှလားအောင်မြင်တယ်ကိမ့်သွားမယ်ဆိုသပိတ်ပိုက်ပြီးတော့ကြွသွားနိရောဓသမာပတ်မှာထလာသောအခါများလှူရရင်ချက်ချင်းလဲငယ်ရှူတော်ကြီးတွေပေါက်တယ်လို့ကြိုးပေးသူကိုမှန်ပါဗျာဒီစင်းရဲ့သူမလေးချိမြောက်မလို့ရှင်မကသဘကြွသွားပါတယ်ဘယ်နဲ့ဗျာသကြမင်းနဲ့သူ့ဇာတာတို့ကလာပြန်ပြီအရာမင်းကြီးနဲ့သူဇာတာတို့ကရှင်မကသဗ္ဗမတ္တိကြီးရဲ့သပိတ်တဲ့နတ်သုဒ္ဓါတွေလောက်မလို့ခွက်ကြီးတွေနဲ့ခိုင်လာကြရှင်မကသဗ္ဗမတ္တိကဟဲ့နင်မသူတော့တပိတော့တရားပါဖရာဘာလို့မလို့လဲတပိတော့ဆုံးကလေးတစ်စုံတစ်ယောက်မှလောင်းရင်လို့ပါတရားလောင်းတဲ့ဆုံးငါယူမလို့လာတာမဟုတ်ဘူးဟိုဆင်းရဲသူမှဆုံးငါလူကမလို့ရှင်မကသဗ္ဗကနော်တရားမင်းလောင်းလူတဲ့ဆုံးကိုဆုံးကိုရှင်မကသဗ္ဗကလူခံဖို့မဟုတ်ဘူးဘယ်သူဆုံးလူခံဆင်းရဲသူမလေးဆွမ်းအလူခံမလို့ဒီလိုလာတာမှန်ပါဘုန်းကြီးတို့ဆံလူသင်းကတော့ဘုသူဆံဒီအလူခံဖို့လဲပြောင်းပြန်ပြောင်းပြန်ဘုန်းကြီးတို့ကတော့မှန်ပါ
ဆင်းရဲတဲ့လူတွေတော့ဆင်းရဲလွန်းလို့သနာပါတယ်ရှိပါစေချမ်းသာတဲ့လူလူစီကအများများကြီးလူခံမှဖြစ်မှာမှန်ပါဗမာရော့သေးလူကြီးတွေကြိုးစားဗမာရော့ချမ်းသာတဲ့လူတွေရှိတာရုံတစိမ့်နဲ့အိတ်တွေတဲ့အိမ်ကိုတဲ့အိတ်တဲ့အိမ်အတင်းသာပို့လိုက်ဟုတ်လားဘုန်းကြီးစီတော့ရောက်ရောက်လာတယ်ဆင်္ဃပြတံတစိမ့်ကလေးတွေကတ်တတဲ့စာအိတ်ကလေးတွေတော်တော်ကြာလာပြန်ပြီတော်တော်ကြာလာပြန်ပြီဒီတော့ဘုန်းကြီးတို့ကလည်းရုံတစိမ့်နဲ့အိတ်တွေခမ်းများများပြန်လှော့ရမယ်ဒီကလည်းဆင်္ဃပြတံတစိမ့်ကတ်တတဲ့အိတ်ကလေးတွေကြည့်လိုက်လို့ရှိရင်တရားပွဲပင့်စာကြီးပဲဟုတ်လားမှန်ပါဒီတော့ဘုန်းကြီးတို့ကလည်းအိတ်ကလေးတွေပြန်လှော့ရမယ်ရုံတစိမ့်ကလေးတွေနှိပ်ထားတဲ့အိတ်ကလေးတွေကိုအဲ့ဒါအရတိုင်းနေတဲ့ကိုအကုန်ပြန်လှော့တစိမ့်ကောင်းမှာပါပဲနဲ့လှော့အခွန်ကြီးလှော့ပြန်လာရင်အဲ့ဒါပြည့်နေပါစေမပြည့်လို့ရှိရင်အဲ့ဒီအိမ်အဲ့ဒီအိမ်ပြန်ပို့ဒီလိုမှမှန်ပါဆင်းရဲသူမကလေးရှင်းမြောက်ပါမယ်ဆိုမှဒီတရားကဘဲနဲ့သူများကောင်းမှုအတင်းဝင်လူလို့ပဲတော်ပါရှင်မကသဘာကမင်းသူများကောင်းမှုဝင်မလူနေကွာငါဆင်းရဲတဲ့လူကိုရှင်းမြောက်မလို့လာတာသွားတရားမင်းကြီးဆုံးခွင့်ဆုံးအုပ်ကြီးကဲပြီးတော့ပြန်လှည့်သွားရှင်မကသဘာမတီးကြီးဆင်းရဲသူမလေးရဲ့တဲ့ပုတ်ကလေးနာချင်းကတပိတ်ပိတ်မတ်တရဇေယသူမကလေးကအတိတ်ဆက်တာဖန်းဒီကတော့ဇုံးပါဘုရားကတော့ဇုံးပါဘုရားဆိုတော့ရှင်မကသဘာကတလန်းလောက်ရှည်နာကြွပြီးတော့တခါဆက်ရတယ်မှန်ပါဒုတိယအချိန်ကတော့ဇုံးပါဘုရားတလန်းလောက်ရှည်နာကြွပြီးတော့တခါရက်ပြတ်တယ်အဲ့ဒီလိုဖြစ်နေတော့ဟိုအိမ်မော်ကတတိမင်းတို့ကစဉ်းစားကြပြီကိုတော်ကြီးကလည်းဆုံးရတယ်ဇေယသူမကလည်းကတော့ဇုံးကြီးလုံနေတယ်ဒီကိုယ်တော့လည်းဇွဲကောင်းနဲ့မသွားဘူး။ gain ဒီလိုဆိုရင်တော့တို့ဆင်းပြီးတော့လောက်မယ်။တတိယကဆင်းလာပြီးတော့လောက်ညပြန်တယ်။ရှင်မကသဘကသဘိတ်ကိုဖွင့်မပေးဘူးပိတ်ထားတယ်။မှန်ပါ။ဘုန်းကြီးတို့ကတော့အကုန်ဖွင့်ထားတယ်နော်။မှန်ပါ။ဖွင့်ထား။ဘယ်ဆန်အိတ်မှပိတ်မထားဘူး။မှန်ပါ။ကမာရွတ်မြို့နယ်အတွက်ဆန်အိတ်တွေအကုန်ဖွင့်ထား။မှန်ပါ။ရှင်မကသဘကတော့သဘိတ်ပိတ်ထားတယ်တဲ့။ဆင်းရဲသူမလေးရဲ့ဆွမ်းမယူခြင်းနဲ့တတိလောက်နဲ့ဆောင်းလဲပေးလိုက်တယ်။နတ်သားများလောင်းတဲ့ဆွမ်းကိုလည်းပေးလိုက်တယ်ဒီတော့မှဟိုဆင်းရဲသူမကကိုက်ဒီမထေကြီးငါ့ကိုချီးမြှောက်မလို့တမင်စီမန်းနေတာဖြစ်တယ်ငါလောင်းเสียလှူเสียဘာရှိတုံးလို့သူ့စားကွက်ကလေးတွေဖွင့်လိုက်တဲ့အခါကျတော့ထမင်းဂျိုးလေးတွေပဲရှိတယ်မှန်ပါထမင်းဂျိုးလေးတွေကြီးပြီးတော့မျက်ရည်လေးတွေတွေ့တွေ့ကြဆင်းရဲတဲ့ဘဝဤကဲ့သို့မွန်မြတ်တဲ့ပုဂ္ဂိုလ်ကြီးများအားထမင်းကျိုးလူရမယ်ဆိုရင်ငါဘဝညံ့လိုက်တာဒီလိုမထေကြီးနဲ့ဒီလိုထမင်းကျိုးနဲ့တော်မတော်ပါမလားဘယ်သူစဉ်းစားဆင်းရဲသူမလေးစဉ်းစားပါဆင်းရဲသူမကလေးကစဉ်းစားတယ်နော်မှန်ပါဒီလိုရှင်မကသဗ္ဗကိုတော်ကြီးတွေနဲ့ဒီလိုထမင်းကျိုးလူလို့တော်မတော်ပါမလားစဉ်းစားတဲ့မှန်ပါတို့ရန်ကုန်ကလူတွေကစဉ်းစားသေးဘူးလားစကိုင်းတောင်လူတဲ့ငစိမ့်စံနေလူလို့ကောင်းမှကောင်းမှမလားဟမ်ကျွေးစားလူမငါကျွေးစားလူမဖြစ်ပါဘောငါစိမ့်စံနေလူလို့တော့မတော်ပါမလားကိုတော်ကြီးတွေကအသက်ကြီးပြီအိုလှပြီငါစိမ့်စံကကြံ့နေဟာရာကျော်စံနေလူလို့ဘောဖြစ်မှာဖြစ်ပါမလားရာကျော်စံဆိုတာရှာထန်နဲ့ထိုးသလိုကြံ့နေဟုတ်လားစကားရှင်းဖို့သားပြောတာဒီတော့ဒီလိုဆန်းချမ်းကြီးတွေဒီလိုဆိုတော့အိုကြီးတွေလူလို့တော့မတော်ပါမလားစင်ရဲသူမလေးစဉ်းစားတယ်လို့စဉ်းစားကြနော်မှန်ပါဗျာအေးစင်ရသူမလေးကအဲ့ဒီလိုစဉ်းစားပြီးတော့ kait လေငါဒါပဲရှိတာလူစရာတော့တခြားမှမရှိထမင်းကျိုးပဲလှူလိုက်မယ်ဆိုပြီးတော့ရှင်မကသဗ္ဗမတိကြီးရဲ့သပိတ်ထဲသူ့ရဲ့ထမင်းကျိုးစားကြွင်စားချံကလေးဗျာအဲ့ဒါသပိတ်ထဲနည်းနည်းလေးထည့်ပြီးတော့လှူလိုက်အရှင်မကသဗ္ဗမတိကြီးကလည်းပဲဘက်ကလောက်များလဲဆိုတာသပိတ်ထဲထမင်းကျိုးလေးတွေရောက်ပြီလဲဆိုရောဒီနေရာထိုင်တော့မယ့်အမှုအရာပြတဲ့တဲ့မှန်ပါထိုင်ကျင်တဲ့အမှုရာလေးပြရောဒကမလေးကအလိုက်သည့်နေရာလေးခင်းပြီးတော့ပြီးတော့ခင်းပေးသောနေရာမှာထိုင်ဤအမျိုးသမီးလေးရဲ့ရှေ့မှောက်မှာပဲရေကလေးတစ်ခွက်တောင်းပြီးတော့ထမင်းကျိုးလေးတွေကိုရှင်မကသဗ္ဗမတိကြီးဖုံးပေးသွားတာမှန်ပါဝါသာလိုက်တာထခုံကျင်လောက်အောင်ကိုဝါသာစရာကောင်းမှန်ပါတဲ့ဦးရဲ့ကလေးနာလာပြီးတော့ရှင်မကသဗ္ဗလူဟုတ်လားမဟာသာဝကဒူတင်တိရသာဆောင်တဲ့မထေကြီးကယခုလိုသူ့ရဲ့တဲ့ဥပြည့်ရှေ့မောက်မှာထမင်းကျိုးကိုအာရပါရဖုံးပေးသွားတယ်ဆိုတော့ထမင်းကျိုးလူရတဲ့ဒကမဝမ်းမသာပဲဖေးနေပါမလဲမှန်ပါဗျာအာရပါရစိတ်ထဲကြည်နူးပြီးတော့ရွှေမြူးပြီးတော့နေတယ်ဘုန်းကြီးတို့ပရိသတ်များမှန်ပါဗျာ
ရှင်မကသဗ္ဗမတိကြီးဓမင်းကျိုးဖုံးပြလေပြီးကျော်အနုမောဒနာတရားအနှဲငယ်မြဟောအနုမောဒနာတရားဟောတဲ့အထက်မှာဗာလိတစ်ပုဒ်ပါသွားလဲဆိုတော့ဒဂမလေးတဲ့ဒဂမလေးနဲ့ငါဟာလွန်ခဲ့တဲ့သုံးဘဝတုန်းကသာအမိတော်ခဲ့ဘူးတဲ့ဒဂမလေးဟာလွန်ခဲ့တဲ့သုံးဘဝတုန်းကငါအမိပဲဒါကြောင့်ငါလာချိမြောက်တာဒီလိုပြောသွားမှန်ပါဗျာဟာအဲ့ဒီတော့မှသိပြီးတော့အာရပါရအမလေးငါသားတော်ကြီးငါဆုံးလုံးရတယ်ဒီလိုဖြစ်သွားတာကိုမှန်ပါဗျာရှင်မကသမတိကြီးပြန်လဲသွားရောဒီအမျိုးကောင်းသမီးလေးရဲ့အသက်ဒီဘာမှမခံဘူးဒီတညတာပဲခံတယ်ညသန်းကောင်ကြောအချိန်မှဒီမိကလေးဟာဒီတဲဦးပြက်မှာပဲကွယ်လွန်ရှာမှန်ပါရှင်မကသမကသိလို့တမင်းကိုအချိန်မီလာပြီးတော့ချိမြောက်တာနော်မှန်ပါဗျာဒီတဲဦးပြက်မှာဓမင်းကျိုးလှူတဲ့အမျိုးသမီးလေးကွယ်လွန်လို့ညသန်းကောင်ကြောပြီဆိုတော့ဘယ်ရောက်တယ်မတ်တုံနေမာနရတိနတ်ပြည်ကိုရောက်မှန်ပါစရုမာရေကြော်သွားတယ်တာဝရိန်သာကြော်သွားတယ်ယာမာကြော်သွားတယ်ဟမ်မှန်ပါဒုတ်တိတာကြော်သွားတယ်နေမာနရတိနတ်ပြည်တက်သွားတာစောစောကသကြားကသူကောင်းမှုလာလူတာမဟုတ်လားမှန်ပါဗျာသူကောင်းမှုကိုသကြားကလာလူတယ်သကြားမင်းကြီးမရဘူးနော်မရပါဗျာကောင်းမှုကိုလာလူတဲ့သကြားမရတဲ့အတွေ့အကြုံသကြားမင်းကြီးကတဏှာကချောင်းကြည့်နေတယ်ရှင်မကသဗ္ဗကုတော်ကြီးဘယ်ဆုံးအလူခံမှာလဲချောင်းကြည့်တယ်။ဩဓမင်းကျိုးလှူတဲ့ဒဂမလေးရှင်မကသဗ္ဗမတိကြီးရဲ့သပိတ်ထဲဓမင်းကျိုးလှူလိုက်တဲ့ဆင်းရဲသူမလေးဆင်းရဲသူမလေးရဲ့အကောင်းမှုကိုရှင်မကသဗ္ဗလှူခံပြီးတော့ချီးမြှောက်တော်မူတယ်။တရားမင်းကြီးစောင့်ကြည့်နေတာနော်။မှန်ပါ။အလှလည်းပြီးသွားပြီ။ရေဆက်လည်းချပြီးသွားပြီ။ရှင်မကသဗ္ဗမတိကြီးရဲ့အနုမောဒနာတရားပွဲကြီးလည်းပြီးသွားပြီ။တရားမင်းကြီးကဩအာသမဒံကြီးကဆင်းရဲသူမလေးရဲ့ကောင်းမှုအောင်မြင်ပြီလို့ဝမ်းသာနှုတ်ပေါ်တန်တုခေါ်လို့သူကတာဝရိန်သာပြန်တယ်မှန်ပါညသာကောင်ကျော်တော့ဒကမလေးသေသွားပြီနောက်တစ်ချိန်တရားမင်းကြီးပြန်ကြည့်လိုက်တော့ဟောဓမင်းကျိုးလူတဲ့ဒကမလေးဘယ်ရောက်နေပလဲလို့တရားမင်းကြီးကရှာတာမှန်ပါရှာတော့ဓမင်းကျိုးလူတဲ့ဒကမလေးသေပြီဆိုတာ तू သိရောဟာသေးသွားရင်ဒီဒကမဘယ်ဖြစ်တုံးဆိုပြီးတော့သူလိုက်ရှာတာစရုမာရဲလည်းမတွေ့ဘူးတဲ့မှန်ပါတာဝရိန်သာကောမတွေ့ပါဗျာယာမာကောမတွေ့ပါဗျာတုတ်တိတာမတွေ့ပါဗျာနေမနရတိကြမှာတွေ့တယ်မှန်ပါနေမနရတိနတ်ပြည်ရောက်နေတာဒီဒကမလေးတွေ့လဲတွေ့ရောတရားမင်းကြီးစိတ်ထဲမချင်းမရဲဖြစ်နေတဲ့မှန်ပါဗျာဘာလို့မချင်းမရဲဖြစ်တာဝရိန်သာလာမဖြစ်လို့မှန်ပါတော်တော်ဆိုးတယ်တရားဒီတရားဟုတ်လားတော်တော်ဆိုးတယ်တရားစောစောတုန်းကလည်းပဲသူများပြုတဲ့ကောင်းမှုကိုဝင်လူသေးတယ်ဒီဒကမလေးပြုမဲ့ကောင်းမှုကိုဝင်လူတာမရဘူးဒီဒကမလေးထမင်းကျိုးလူပြီးတော့သေသွားလို့နတ်သမီးဖြစ်တော့လည်းပဲအဲ့ဒီနတ်သမီးဖြစ်တဲ့ဒကမလေးဟာဘယ်လိုတော့တရားရဲ့ဝေဇန်တာထဲမှာသူကဖြစ်စီချင်းနေတာဒီဆေးသူမလေးကိုမှန်ပါဗျာဘုရားနိမန္တရတိရောက်နေတော့တရားမင်းကကြေနပ်ဘူးတဲ့ဗျာမရှိမရဲကြီးတယ်တော်ဆိုးတယ်တရားတော့မှန်ပါသူကြီးတော့နှစ်ကတိငါးသန်းနဲတာမဟုတ်ဘူးဒါတောင်နောက်ထပ်လူကျင်သေးတယ်ကဲအဲ့ဒီတရားမင်းရှင်မောကလန်နဲ့တွေ့တော့မှဒါတွေကိုဆွေးနွေးကြတာအခြေအတင်ပေါ့ဗျာဆွေးနွေးကန်ဒီကတော့ဝိမာနဝဋ္ထုမှာအကျေပါတယ်လူကြီးအဲ့ဒီရှားဖအဲ့ဒါကြညွန်ဟလာဘုန်းကြီးပြောခြင်းတဲ့အဓိပ္ပာယ်ရောက်သွားပြီအားရောက်သွားတယ်ဒါနကောင်းမှုဆိုတာဟာပစ္စည်းဝတ္ထုသေးငယ်ပင်သေးငယ်ညာတော်လည်းပဲစေရနာကြီးကျယ်ရင်ကြီးကျယ်တဲ့အကျိုးကိုပေးပါတယ်ဟုတ်လားမှန်ပါဗျာဒါနကောင်းမှုသည်ပစ္စည်းအာနေသူတို့ရဲ့မိခိုရာတရားကြီးတစ်ခုပါမှန်ပါနော်မှန်ပါဒါနသည်ဗါတဲ့တော့ပစ္စည်းအာနေစေရသူတို့ရဲ့မိခိုရာတရားကြီးတစ်ခုမှန်ပါအာသမဒါယိကဝတ္ထုဖြင့်ဘုန်းကြီးတို့ဒီဓမ္မပရိသတ်တော့ဆင်းရဲတဲ့ပုဂ္ဂိုလ်များအတွေ့ပစ္စည်းနေတဲ့ဆင်းရဲတဲ့ဆိုပြီးတော့မလှူပဲအားငယ်ပြီးတော့မနေကြနဲ့ထမင်းဂျိုးလေးဖြစ်ဖြစ်လှူလိုက်နေမနရတိရောက်သေးတယ်ဗျာမှန်ပါဗျာထမင်းဂျိုးလှူတာနေမနရတိရောက်တယ်ဆိုတော့တို့ရန်ကုန်ကလူတွေကသခိုင်းထမင်းဂျိုးကြီးတော့မလုပ်ကြတယ်နော်ထမင်းကျိုးတရားဟောတော့ဘုန်းကြီးတပါထမင်းကျိုးတွေကြီးရတယ်လို့တခါကြားဘူးတဲ့
ဘုရားပရိသတ်များမှန်ပါဓမင်းချိုးကြောင့်နေမနရတိရောက်တယ်ဆိုပြီးတော့တို့တော့ကွာဆန်တော့မလူဘူးဓမင်းချိုးပဲလူတော့ပဲတော့မလုပ်ပါနဲ့ဒီလိုစဉ်းစားပါဓမင်းချိုးလူတာတောင်မှနေမနရတိနတ်ပြည်ရောက်သေးရင်အလွန်တရားကောင်းတဲ့ပသိင်ကငကြွေးဆန်တို့တောင်ထိတ်မှန်တို့များလှူလိုက်ရရဲ့နတ်ပြည်၆တပ်ရဲ့အပြင်ဘက်ဟိုးဘက်ကိုကြော်ထွက်သွားမယ်လို့မှတ်ပါအေးဒါကြောင့်ပုံညာနိပရလောကသမိန်ပဋိဌာဟွန်တိပါဏိနံပါဏိနံမြန်လာသောသောတ္တဝါပေါင်းတို့ရဲ့တ္တဝါပေါင်းတို့အတွေ့ပုံညာနိဒါနကောင်းမှုအစုစုဆိုတဲ့ဤကုသိုလ်ကောင်းမှုတို့သည်ပါဏိနံမြန်လာသောသောတ္တဝါပေါင်းတို့ရဲ့ပရလောကသမိန်တမလွန်လောကနောက်ဘဝမှာပဋိဌာထောက်ရာတိယမိယအာကိုရာတို့သည်ဟွန်တီကောင်းစွာမသွေဖြစ်ကြပါပြီကောင်းတည်းသာဓုသာဓုသာဓုသာဗျာမာဝမင်းညိဌပုံညာသာနမန္တံအာဂမိတ်တိဥဒ္ဒဘိန္ဒုနိပါတိနာဥဒ္ဒဂုံဘောပိပူရတိဒီရောပူရတိပုံညာသာထောကံထောကံပိအာစိနံဘိကဝေယဟံတော်များအိုချေသားတော်အာတနောမိမိရဲ့ပုံညာကောင်းမှုကိုမန္တန်သေးနှုတ်တယ်ဟူ၍မာဝမင်းကြီးထမထေမဲ့မြင်မပြူကြပါကုန်လင်ဒါဘုရားရှင်ကိုရမြတ်ရဲ့ဩဝါဒတရားဏိကုံးမှာဘုန်းကြီးတို့ပရိသတ်ဆွဲအောင်မှတ်လိုက်ပါမှန်ပါဗျာအာတနောမိမိရဲ့ပုံညာကောင်းမှုကိုမန္တန်အပမတကံသေးငယ်တယ်ဟူ၍သေးနှုတ်တယ်ဟူ၍မာဝမင်းကြီးထမထေမဲ့မြင်မပြုကြပါကုန်လင်မာဝမင်းကြီးရပုံညာသာနမန္တံအာဂမိတ်တိပုံညာသာကောင်းမှုရဲ့ဝိပါကောအကျိုးတရားသည်မန္တံသေးနှုတ်သည်ပြီ၍နာအာဂမိတ်တိရောက်လာလိမ့်မယ်မဟုတ်ဘူးဟူ၍ဒါလောက်သေးနှုတ်တဲ့ကောင်းမှုအကျိုးပေးမှာမဟုတ်ပါဘူးကွာဆိုပြီးတော့မာဝမင်းကြီးထမထေမဲ့မြင်မပြုကြပါကုန်လင်ကိမိဝဥပမာပုံစုပေကဲ့သို့နိဟုံမူကဥဒ္ဒဘိန္ဒုနိပါတိနာဒဇံမိအောက်မှာခံထားတဲ့ရေအိုးတွေကိုဒဇေမိကနေပြီးတော့ဒဇေချင်းဒဇေချင်းကြတဲ့ရေဆက်တို့ကြပန်းများတဲ့အတွက်ကြောင့်ဥဒ္ဒကုံဘောပြီးဒဇံမိအောက်ခံထားတဲ့တောက်ရေအိုးသည်လိပူရတိယတာတော်တော်ကြတဲ့အခါကျတော့ပြည့်၍ပြည့်၍လာလိပြီတကယ်သောဧဝမေဝဧဝတ္တဗမထယုတ်တော်အတုဒီတော့ကြောင့်ကျိုသိမြင်ပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်သည်ပုံညာကောင်းမှုကိုထောကံထောကံထမင်းကျိုးပဲဖြစ်ဖြစ်ထမင်းရည်ပဲဖြစ်ဖြစ်အနှဲငယ်များအနှဲငယ်များအာစိနန္ဒောဖြစ်ဖြစ်ခြင်းဖြစ်ဖြစ်ခြင်းစုဆောင်းပြီးတော့ပြုခဲ့သည်ရှိသောထောကံထောကံပြီးအာစိနအနှဲငယ်များစုဆောင်းစုဆောင်းစုပေါင်းစုပေါင်းပြီးတော့ပြုခဲ့သည်ရှိသောနာစီရိနေဝမကြမြင့်တဲ့ကာလမှာပင်လည်းပုံညာနှင့်ကောင်းမှုတို့သည်ပရိပုရိသန္တိကောင်းစွာမသွေပြည့်စုံ၍လာကြပေကောင်းတည်းသာဓုသာဓုသာဓုပါဗျာဧဝရူပံဤသဘောရှိသောဒါနံပေကံစွန်ကျဲလှူဒန်းခြင်းဆိုတဲ့၁စေတနာဒါနနှင့်ဝဋ္ထုဒါနဆိုတဲ့ဒါနနှစ်မျိုးကိုဩတ္တမံကောင်းမြတ်တဲ့မင်္ဂလံကြီးပွားချမ်းသာကြောင့်ဒါနမင်္ဂလာဟူ၍တောင်မေသင်္တဂရမပေါင်းသူတော်ကောင်းတို့သည်ဒါရီထာကနထကောင်းစွာမသွေမသားလိုက်ကြပြီကုန်ရသတည်းသာဓုသာဓုသာဓုဘာဗျာ gain လင်္ကာကလေးတစ်ပိုက်ဆိုပြီးတော့တရားသိညာဆိုသဒ္ဓါကြည်ပြုသဒ္ဓါကြည်ပြုအလုဒါနအလုဒါနပေလူကပေလူကမုတ်ချမင်္ဂလာမုတ်ချမင်္ဂလာသဒ္ဓါကြည်ပြုသဒ္ဓါကြည်ပြုအလုဒါနအလုဒါနပေလူကပေလူကမုတ်ချမင်္ဂလာမုတ်ချမင်္ဂလာသဒ္ဓါကြည်ပြုသဒ္ဓါကြည်ပြုအလုဒါနအလုဒါနပေလူကပေလူကမုတ်ချမင်္ဂလာမုတ်ချမင်္ဂလာသဒ္ဓါကြည်ပြုသဒ္ဓါကြည်ပြုအလုဒါနအလုဒါနပေလူကပေလူကမုတ်ချမင်္ဂလာမုတ်ချမင်္ဂလာဆိုကြည့်ပါ
ဒေသကသင်္ကြန်တိနသဗေသူခယံဒုဇနာအိဋ္ဌသမင်္ဂိနောမေမယဒေသကပြေသောတရားဟောဆရာငါသည်ဓမ္မဒေသကသင်္ကြန်ဓါနမင်္ဂလတရားကိုထုတ်ပြန်ငါဟောဆိုရခြင်းနှင့်ဆက်ရှင်သောယမဟာပုံညာခြင်းဓမ္မဒါနတရားအလှူတည်ဟူသောပုံညာကရိယာကုသောထုကို သေးသေးတန်းတရားလိုလားကြတဲ့အမျိုးသားမျိုးသမီးများတွေကျူးစာ၍စီဘူးလိုက်ရပါပဲပြီ။တောင်းမေဟိပိတရားချစ်ခင်စေကောင်းဝင်ကြကုန်သောသင်္သူတော်စင်ပရိသတ်ပေါင်းတို့သည်လေယမဟာပုံညာအခြင်းဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသောသူကိုသေးသေးတန်းကောင်းစွာမသွေစီဘူးမိကြပါပဲပြီ။ဒေနာထိုသောစီဘူးဓမ္မဒါနာဓမ္မသဝနာဘာဝနာမယပုံညာကရိယာကုသောသူကြောင့် သဗ္ဗေလူအယယနအဖျားဖျားမြေမာမကျွင်းကပင်အုပ်သောအလုံးစုံကုန်သောဇန္နာတရားနာပရိသတ်နှင့်တကွတတ္တဝဟူနတ်လူပြမာပေါင်းများစွာတို့သည်အိဋ္ဌသမင်္ကိနောမိမိတို့လိုလားတုံတာအသောကောင်းကျိုးချမ်းသာအိဋ္ဌအတွေတွေကျက်သည်မင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတူယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင် ဆိတ်ရွှင်လန်း၍ကြံ့ကြံ့မာမာချမ်းချမ်းသာသာရှိတော်မူကြပါစေကောင်းသတည်း။